မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇန်နဝါရီလ9ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတက်ကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16 meter 19.3 MHz မှာဖမ်းယူနားထောင်နေပါတယ်။ဒီမှာအမီနာဒီနေ့သတင်းတွေအထဲမှာတော့တိုက်ပွဲဖြစ်ဖို့အလားအလာတွေရှိလာတာကြောင့်ရှမ်းပြည်မြောက်ပိုင်းမြို့တော်လာရှူဒေသတွေမှာမြို့ကိုစွန့်ခွာနေကြပါတယ်။ရခိုင်ပြည်စစ်မျက်နှာမှာတော့ရခိုင်တပ်တော် AA နဲ့အတူမဟာမိတ်အဖွဲ့အစည်းတွေကရဲဘော်တွေပါစစ်ကောင်စီတပ်ကိုတိုက်ခိုက်နေပါတယ်။သတင်းလွှာတွေထဲမှာတော့ဖကန်းကနမ်တိန်ရွာမှာဖြစ်ခဲ့တဲ့စခန်းသိမ်းတိုက်ပွဲအကြောင်းသတင်းပေးပို့ချက်ပလောဝကစစ်ပေးဆောင်တွေရဲ့အခြေအနေဘယ်လိုရှိပြီးဘာတွေလိုအပ်နေကြပါသလဲ။ကရီနီဒေသမှာကာမလိန်လယ်မှုတွေဘယ်လောက်ထိတိုးများလာပါသလဲဆိုတာနဲ့မုံပြင်းနယ်မှာဖြစ်ပွားနေတဲ့ဆက်စေးတွေရဲ့အနေအရအကြောင်းကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားမှာပါ။တိုက်ပွဲဖြစ်ပွားဖို့အလားအလာတွေရှိလာတဲ့ကြောင့်ရှမ်းပြည်မြောက်ပိုင်းမြို့တော်လာရှုဒေသခံတွေဟာမြို့ကိုစွန့်ခွာနေကြပြီလို့ဆိုပါတယ်။ပြီးခဲ့တဲ့နေ့ရက်လောက်ကလေးကတိန်နေတဲ့ကိုခိုင်မြို့ကိုညီနောင်မဟာမိတ်တပ်တွေကတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်လာရှုမြို့နီးတဝိုက်မှာလည်းတိုက်ပွဲဖြစ်ပွားလာနေရကနေအခုလိုဒေသခံတွေဟာမြို့ကိုစွန့်ခွာနေကြတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။လက်ရှိမှာလာရှုမန္တလေးလမ်းပြတ်တောက်နေတဲ့အတွက်မြို့ကိုစွန့်ခွာလာတဲ့ပြည်သူတွေအနေနဲ့လာရှုကနေထွက်လာရင်တန်ရန်လမ်းခွဲကနေမိုင်းရံကနေရှမ်းပြည်တောင်ပိုင်းဘက်ကိုတမ်းဟုတ်မိုင်းခွဲပြက်စီခံရတဲ့စီအန်ဒရာကုန်းပုံရွာ9မိုင်လမ်းခွဲကနေတဲ့စစ်နမ်လန်ကြောက်ကူရဆောက်ဘက်ကနေရှမ်းပြည်တောင်ပိုင်းကိုပြောင်းရွှေ့နေကြတယ်လို့လည်းပြောပါတယ်ရခိုင်ပြည်စစ်မျက်နှာမှာရခိုင်တပ်တော် AA နဲ့အတူမဟာမိတ်အဖွဲ့အစည်းတွေကရဲဘော်တွေပါစစ်ကောင်စီကိုတိုက်ခိုက်နေတယ်လို့ AA ကသတင်းထုတ်ပြန်ပါတယ်ကျောက်တော်မြို့နယ်တောင်ရှိတောင်ပြူဟာကုန်းကိုတိုက်ခိုက်သိမ်းပိုက်ခဲ့တဲ့ပွဲမှာမိဖက်အဖွဲ့စည်းတချို့ကရဲဘော်တွေကိုယ်တိုင်ပါဝင်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။ဒါပေမဲ့ဘဲတော်လိုင်းရဲ့အဖွဲ့စည်းဆိုတာကတော့ထုတ်ပြန်ချက်ထဲမှာဖော်ပြထားတာမျိုးမရှိပါဘူး။ရခိုင်စစ်မျက်နှာမှာစခန်းသိမ်းတိုက်ပွဲဖော်ဆောင်ဖို့ရခိုင်တပ်တော်ရဲ့မိဖက်အဖွဲ့စည်းတချို့ကရဲဘော်တွေပို့ပြီးတော့ရောက်ရှိလာမယ်လို့လည်းလက်ရှိမြေပြင်သတင်းအရင်းမြစ်တွေကဆိုကြပါတယ်။ရှမ်းပြည်တောင်ပိုင်းပအိုးနယ်မြေထဲကိုထွက်ပြေးသိမ်းရှောင်လာကြတဲ့ Green Nin စစ်ပေးရှောင်တွေကိုပိုမျိုးသားလူမျိုးရဲ့ဖွဲ့ချုပ် PNN တို့နဲ့အလူရှင်တွေပူးပေါင်းပြီးတပ်နဲ့တရောက်ကူညီမယ်လို့ပိုမျိုးသားလူမျိုးရဲ့ဖွဲ့ချုပ် PNN တို့ကပြောကြားလိုက်ပါတယ်။ပအိုးနယ်မြေအတွင်းကိုရောက်ရှိလာတဲ့ Green Nin စစ်ပေးရှောင်3,200ဝန်းကျင်ရှိပြီးစုစုပေါင်းစစ်ပေးရှောင်126နေရာရှိတယ်လို့ဆိုပါတယ်။တောင်းချီတဲ့စစ်ပေးရှောင်တွေအတွက်တာဝန်ခံတွေခန့်အပ်ပြီးကူညီနေတယ်လို့လည်း PNN တို့ဆက်ဆံရေးယုံတူတာဝန်ခံပုံမူကြီးခွန်တီလာကကန္ဒရာရီတိုင်းကိုပြောပါတယ်လက်ရှိမှာအလူရှင်တွေလည်းနည်းလာတာကြောင့်တကြိမ်ကိုလူဦးရေ400ဝန်းကျင်ခန့်ထိတာပေးဝေနိုင်တော့တယ်လို့လည်းဆိုပါတယ်စန္ဒရိတ်ခါပြန်သုံးဆောင်ပစ္စည်းပိုင်းဆိုင်ရာနဲ့တောက်တုံးရေတွေလည်းလူအချက်တွေရှိနေတာကြောင့်လာရောက်ပူးပေါင်းကူညီလူတန်းချဖို့လည်းတောင်းဆိုကြပါတယ်မုံပြင်းနယ်မှာတနှစ်အတွင်းမြေမြုပ်မိုင်းနဲ့ထပ်ဆင့်ပောက်ကွဲစီတက်တဲ့စစ်လက်နက်ပစ္စည်းတွေကြောင့်အရတား9ယောက်သေဆုံးပြီး31ယောက်ထပ်မင်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့တံလွင်ထိုင်းကပြုစုထားတဲ့အချက်လက်တွေအရသိရပါတယ်။မြေမြုပ်မိုင်းပောက်ကွဲမှုဟာစည်ရေးပဋိပက္ခပြင်းထန်တဲ့ဒေသတွေဖြစ်တဲ့ကြိုက်ထူ၊ဘီလင်းတထုံနဲ့ရေးမြို့နယ်တို့မှာဖြစ်ပြီးအကြိမ်ကြီး20နီးပါးဖြစ်ပွားခဲ့တာပါ။ကြိုက်ထူမြို့နယ်တစ်ခုထဲမှာပဲ10ကြိမ်နဲ့အများဆုံးမြေမြုပ်မိုင်းပောက်ကွဲမှုကြုံခဲ့ရပါတယ်။မြေမြုပ်မိုင်းပောက်ကွဲမှုတွေဟာဥယျင်ခြံတွေ၊ရောဘာခြံတွေ၊ရွာချင်းဆက်လမ်းပိုင်းတွေအပြင်ရန်ကုန်မော်လမြိုင်နဲ့မော်လမြိုင်ရေးပြည်ထောင်စုလမ်းမကြီးပေါ်တွေမှာဖြစ်ပေါ်ခဲ့ပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။ကချင်ပြည်နယ်ဖက်ကန့်ကိုသွားတဲ့လမ်းမှာရှိတဲ့နမ်တိန်ရွာမှာစခန်းသိမ်းတိုက်ပွဲအဖြစ်ကချင်လွတ်လပ်ရေးတပ်မတော် KIA နဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲတွေပြင်းထန်နေတယ်လို့ဒေသခံတွေကပြောပါတယ်။အသေးစိတ်ကိုတော့ကချင်သတင်းဌာနကအမိုးကသတင်းပေးပို့ထားပါတယ်။ဒီကနေ့မနက်ပိုင်း9:00ခွဲဝင်းကျင်လောက်ကနေတိုက်ပွဲတွေပြန်လည်ဖြစ်ပွားနေတာဖြစ်ပြီးတော့
တိုက်ပွဲဖြစ်နေတာဒီနေ့နဲ့ဆို၄ရက်ကြာရှိပြီဖြစ်တယ်လို့ KAI နဲ့နှီးဆက်တဲ့ data gun တယောက်ကပြောပါတယ်တိုက်ပွဲပြန်ဖြစ်တာ9နာရီလောက်ကနေဟုတ်တယ် KAI ဘက်ကနေနှမ့်တင်တပ်စခန်းကိုများရောက်တိုက်ပွဲရှိနေတယ် KAI ရောကိုဝန်းရံထားတဲ့အနေအထားမှာရှိတယ်စစ်ကောင်စီတပ်သားတွေကပြန်ထွက်လို့မရပဲသူတို့ရဲ့စခန်းထဲကနေကတော့ချင်းတွေထဲကနေအပြန်အလှန်ပစ်ခတ်နေကြတာလက်ရှိအချိန်အထိတိုက်ပွဲထိခိုက်သေးဆုံးတဲ့အခြေအနေတော့တခြားမသိရသေးဘူးဇန်နဝါရီလ6ရက်နေ့ကစလို့ KIA ကနမ်တိန်တက်စခန်းကိုဝင်ရောက်တိုက်ခိုက်ခဲ့ရကနေနှစ်ဖက်တပ်တွေကြားစစ်ရေးတင်းမာနေတာဖြစ်ပြီးတော့ဒီကနေ့မနက်ပိုင်းမှာပဲထပ်မံတိုက်ပွဲဖြစ်ပွားနေတာဖြစ်ပါတယ်လက်ရှိမှာ KIA ကနမ်တိန်ကျေးရွာတစ်ခုလုံးကိုဝင်ရံပိတ်ဆို့တိုက်ခိုက်နေတာဖြစ်ပြီးတော့တိုက်ပွဲကပိုပြီးပြင်းထန်လာနိုင်တယ်လို့ဒေသခံတွေကပြောပါတယ်ဒါပြင်တစ်ဖက်မှာလည်းအဲ့ဒီတိုက်ပွဲတွေကြောင့်နမ်တိန်ရွာအပါဝင်အနီးနားကရွာပေါင်း6ရွာလောက်ကအရက်သား300လောက်ဘေးလွတ်ရာကိုထွက်ပြေးသိမ်းရှောင်နေကြတယ်လို့ဒေသခံတယောက်ကပြောပါတယ်နမ်တိန်မှာကရွာသားတွေတယောက်မှမရှိတော့ဘူးပြင်းဒီတခြားမှရှိတဲ့ရွာတွေလည်းတနိုင်လောက်ရှောင်နေရတယ်ဆိုင်းဖရာကမောနန်ယာကြီးရွာတွေကတဝက်လောက်ကျနေသေးတယ်အများတော့နန်ယာနဲ့အနီးတဝိုက်နေရာတွေပါသိမ်းရှောင်နေကြတယ်နမ်တိန်စစ်ကောင်စီတပ်စခန်းဟာစစ်အင်အား60ဝန်းကျင်လောက်တပ်ချထားတဲ့တက်စကန်တစ်ခုဖြစ်ပြီးတော့တက်မ33လက်အောက်ခံခလာရ113တရင်ဖြစ်ပါတယ်။ဒါပြင်ဖက်ကန်ဝီခါမှာလည်းစစ်ကောင်စီတက်နဲ့ကချင်လွတ်လပ်ရေးတက်မတော် KAI တက်တို့အကြားတိုက်ပွဲတွေဖြစ်ပွားနေပြီးတော့ဒေသခံ1000လောက်ကနီးဆက်ရာဖုံကြီးကျောင်းနဲ့ဘာဒါရေးကျောင်းတွေမှာတိမ်းရှောင်နေကြတယ်လို့ဆိုရတယ်။ဖက်ကန်ဝီခါနဲ့နမ်တိန်မှာဒီလလာဆန်6ရက်နေ့ကနေစပြီးတော့ KAI PDF ပူးပေါင်းတက်တွေဘက်ကစကန်တိန်တိုက်ပွဲတွေဆင်နွှဲနေတာလည်းဖြစ်ပါတယ်ခင်ဗျာ။ချင်းပြည်နယ်တောင်ပိုင်းပလောဝမြို့ပေါ်မှာတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေမှုကြောင့်မြို့ပေါ်ကစစ်ကောင်စီဝန်ထမ်းတွေနဲ့ဒေသခံပြည်သူတွေအားလုံးနှီးပါဟာနေရက်ကနေစွန့်ခွာပြီးတော့စစ်ဘေးရှောင်နေကြရပါတယ်။ပလောဝမြို့နယ်တဲ့ကစစ်ဘေးရှောင်တွေရဲ့အခြေအနေကဘယ်လိုရှိနေသလဲ။ဘာအကူအညီတွေလိုအပ်နေကြသလဲဆိုတာကိုတော့ခနုတုံသတင်းဌာနက Saliva Corp ကသတင်းပေးပို့ထားပါတယ်။ပလောဝမြို့ပေါ်ကဒေသခံပြည်သူ6000ခန့်ဟာမြို့ပေါ်နဲ့မြို့အနီးကစစ်ကောင်စီနဲ့ရခိုင်တပ်တော်တို့ရဲ့တိုက်ပွဲတွေကြောင့်ဘေးလွတ်ရာကိုတင်းချောင်နေရတယ်လို့ပလောဝခရိုင်အုပ်ချုပ်တော်ကောင်စီဥက္ကဋ္ဌ slide မြို့ထိုက်ကပြောပါတယ်ကျွန်တော်တို့ကတော့မြို့ပေါ်မှာလည်းပဲ phone line ကဖြစ်တော့တဲ့အနေအထားရှိတော့ဘယ်တော့ကြံတယ်လဲဘယ်တော့ထွက်ပြစ်တယ်လဲဆိုတဲ့ဟာတွေကျွန်တော်တို့ feature confirm လုပ်လို့မရဘူးအများအပြင်ပေါ့နော် one time တွေပြည်သူတွေရောမြို့ပေါ်ကနေစိန်ခေါ်လာတော့တိတ်ချပါတယ်ပလောဝမြို့ပေါ်ရဲစခန်းကိုလည်းရခိုင်တပ်တော် AA ကထိန်းချုပ်နေရာယူထားပြီးစစ်ကောင်စီရဲ့ရတက်ဖွဲ့ဝင်တွေကကလတမြစ်တစ်ဖက်ကမ်းရှိခလာရနှစ်ချစ်ကိုတရရင်ပစ်ကိုဖျက်ပြေးကပူးပေါင်းနေကြပါတယ်။ပလောဝမြို့တိုက်ပွဲတွေမှာဒေသခံ2ဦးသေဆုံးပြီး6ဦးဒဏ်ရာရရှိထားသလိုနေအိမ်တချို့လည်းမီးလောင်ခံထားရတယ်လို့ဒေသခံနဲ့ပလောဝခရိုင်ကောင်စီမှတာဝန်ရှိသူတွေကပြောပေမဲ့ပလောဝမြို့ကိုဖုံးလိုက်စစ်အတွဲပြတ်တောက်နေလို့တခြားအတီးမပြုတ်နိုင်သေးပါဘူး။ပလောဝမြို့ကစည်ရေးရှင်တွေကိုသိရှိတဲ့ဒေသခံ2ဦးကအခုလိုပြောပါတယ်လူတွေကအကုန်လုံးကဟိုတက်တိတက်ကြည့်နေကြတော့အခဏလေးထပ်ပြေးဌာနဆိုင်တွေလည်းအကုန်လုံးထပ်ပြေးတယ်လို့ပြောတယ်။ဒီကြီးတွေကတမဖတ်မှနေချစ်ကိုတက်စကန်ဖတ်မှအကုန်လုံးကြောင်းဒီမှာရှိကြတယ်တဲ့။တန်ကြနေရတယ်တဲ့ဒီမနေ့လေးတိုက်လျင်ကတော့ဒီမနေ့ပလဝမျိုးနယ်မှာစစ်ဘေးတင်းချောင်းနေရတဲ့ဒေသခံပြည်သူ2000ကျော်ဟာစားနေရိတ်ခါစေဝါပစ္စည်းနဲ့အမို့အကာတွေအေးဘော်လိုအပ်နေတဲ့အတွက်ပြည်တွင်းပြည်ပပြည်သူတွေနဲ့နိုင်ငံတကာအရက်ဖက်အဖွဲ့အစည်းတွေကိုပလဝခရိုင်အုပ်ချုပ်တော်ကောင်စီကကူညီကြဖို့တောင်းဆိုထားပါတယ်။အခုကကျွန်တော်ပလဝအနေနဲ့ထပ်တော့ပေါ့ဒီကြောမင်းရှင်တော့ဒီစစ်ဆောင်တာမကဘူးပေါ့နော်စစ်ဘေးမကဘူးအငတ်ပေးတော့ပါလေ။ရခိုင်တပ်တော် AA ကပလဝမျိုးနယ်ကိုစစ်ကောင်စီကင်းစင်နေမြေဖြစ်လာရေးအတွက်ခါလာယာ29ပလဝဗျူဟာကုန်းအပါအဝင်ချေလျင်နဲ့ချေမြတရင်ချစ်ခုကိုဇန်နဝါရီလ1ရက်မှစတင်ပြီးထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ထုတ်ပြန်ထားပါတယ်စစ်ကောင်စီရဲ့အာဏာသိမ်းကာလအတွင်းခရီးနီပီမှာအမျိုးသမီးတွေအပေါ်ကာမလိင်လေရယူမှုတွေအဖြစ်များလာတယ်လို့ဆိုပါတယ်ဘလောက်များများဖြစ်နေပြီးအကျိုးဆက်တွေကဘာဖြစ်နေလဲဆိုတာကိုတော့ကနရဝတီ Time သတင်းဌာနကမော်လေးမြကစုစည်းထားပါတယ်ဆက်ဆောင်နေရာတွေကဆက်ဆောင်မဟုတ်တဲ့ခြေရွာတွေမှာပါဒီကိစ္စတွေအဖြစ်များလာနေတယ်လို့ကယံအမျိုးသမီးစီယုံ KYWO တာဝန်ရှိသူတူကကန်ရမရီထိုင်းကိုအခုလိုပြောပါတယ်။လိုက်လဲကမရယူမှုကြောင့်လည်းဒါလည်းတကယ်တမ်းကမြေပြင်မှာအများများလဲပေါ့နော်။အဲ့ဒီဟာတွေဆိုလို့ချင်းကျမတို့ဒီဆက်ဆောင်စခန်းတွေမှာလည်းဖြစ်တယ်။ဒီဆေးမဆောင်တဲ့ဒီလူထုတွေကြပေါ့နော်ခြေရွာတွေမှာဆိုရင်လည်းဖြစ်တာရှိတယ်။နောက်တစ်ခုကြတော့ဒီ
ပြောရမစနော်ဒီကျွန်မလက်ရှိဒီတော်လိုင်းအဖွဲ့ပြောရမှာပေါ့နော်ဒီတတ်တွန်ကြားတွေထဲမှာဆိုရင်လည်းပြစ်နေတဲ့ဟာတွေရှိတယ်ဟိုထောက်ဖို့ပြောတာနဲ့မပြောတာလားတော့ကွာတာပေါ့နော်လိန်လေပြီးကာမရယူမှုဆိုလို့ရမှာအမျိုးသားအမျိုးသမီးနှစ်ဦးကြားသဘောတူညီမှုတွေကြောင့်အတူနေထိုင်ရတာကနေအမျိုးသားဖက်ကတာဝန်ယူမှုတာဝန်ခံမှုမရှိဘဲ ဖေချန်တာချင်းကိုဆိုလိုရလို့ကယန်းမျိုးသမီးစီယုတ်ကေဝိုင်ဝူအိုကတာဝန်ရှိသူတူကရှင်းပြပါတယ်။လိန်လေပြီးကာမရယူမှုအဖြစ်များလာတဲ့အမျိုးသမီးတွေရဲ့စိတ်ပိုင်းဆိုင်ရာကြဆင်းမှုတွေအဖြစ်များလာပြီးကျမရေးဆိုင်ရာထိခိုက်မှုတွေလည်းပုံများလာတယ်လို့လဲဆိုပါတယ်။လက်ရှိဂရီနီပြည်မှာဖြစ်ပွားနေတဲ့နိုင်ငံရေးစစ်ရေးအခြေအနေတွေကြောင့်တရားဥပဒေစိုးမိုးမိုးအားနည်းနေတယ်လို့အခုလိုကြားမှဆိုင်ရာအခ
တက်ပါတယ်။ရှင်တရားရုံးတွေကလွယ်လွယ်ကူကူသွားလို့မရဘူးပေါ့နော်။အဲ့ဒါလည်းရှိမယ်။ပြီးတော့ခါကျတော့နိုင်ငံဟိုအရေးအရာကသွားလို့လာလို့လည်းမလွယ်ကူပေါ့လုံခြုံရေးအရာပေါ့နော်။အဲ့ဆိုတော့ဥပဒေမရှိဘူးဆိုတော့ပေါ့အပေါ်မှာကအလွယ်သုံးစားပေါ့နော်လောက်ပြီးတော့မှကျူးလွန်တဲ့လူတွေကလည်းပုံများလာတာတွေ့ရတာပေါ့ပြီးခဲ့တဲ့2023ခုနှစ်အတွင်းမှာဒင်တာတွေဖြစ်ပွားတဲ့လိမ့်လေပြီးကာမရယူမှုတွေကဆက်သမှုတာကရင်အမျိုးသမီးအစည်းရုပ်ထံရောက်ရှိပြီးမြေပြင်မှာဒီထက်မကများနေတယ်လို့လည်းပြောပါတယ်အဲ့ဒီမှုတွေကိုတရားရုံးအထိတက်ရောက်ဖြေရှင်းနိုင်ခဲ့တဲ့အမှုတစ်ခုမှမရှိပဲရိုးရာဓလေ့ထုံးတမ်းအရာဖြေရှင်းကြပြီးရော်ကြီးငွေတွေနဲ့သာကြေးအေးပေးကြတယ်လို့လည်းဆိုပါတယ်။မွန်ပြည်နယ်မှာအာဏာသိမ်း3နှစ်ပြည့်နီးပါးကာလအတွင်းအခြေခံပြည်သူတွေဟာစေကုသဇယိမ့်နဲ့စေဝါဇေနှုံးတွေအစမတန်မြင့်တက်နေတဲ့အတွက်ဆက်ဆေးတွေကိုပဲအဓိကအသုံးပြုလာတာကြောင့်အချိန်မတန်ခင်အသက်သေဆုံးမှုတွေရှိလာတယ်လို့ဆရာဝန်တွေကပြောပါတယ်။အသေးစိတ်ကိုတော့တန်လွင် Time သတင်းဌာနကချီလီယာပြောပြထားပါတယ်။စေဝါပစ္စည်းတွေဟာစစ်ကောင်စီရဲ့တင်သွင်းခွင့်ကန့်သတ်ချက်တွေကြောင့်ဈေးကွက်အတွင်းပြက်လက်လာတာမြန်မာငွေတန်ဖိုးကျဆင်းပြီးဒေါ်လာဈေးနှုန်းမြင့်တက်လာတာအပြင်လက်ကျန်ပစ္စည်းနည်းပါးတွေအတွက်ဈေးနှုန်းအစမတန်မြင့်တက်လာတာပါစေဝါဈေးနှုန်းတွေအစမတန်မြင့်တက်လာတာကြောင့်အခြေခံပြည်သူတွေဟာကျန်းမာရေးလိုအပ်ချက်တစ်ခုခုဖြစ်ပေါ်လာပါကအရင်လိုဈေးရုံဈေးကန်းတွေကိုတွားရောက်ပြသလို့မနိုင်တော့ဘဲနီးစပ်ရာဈေးဆိုင်တွေမှာဆက်ဆေးတွေကိုဝယ်ယူတောက်သုံးမှုများပြားလာတာဖြစ်ပါတယ်ဆရာဝန်တဦးကတော့ဆက်ဆေးအသုံးပြုမှုများလာတာကြောင့်အစာအိမ်ထိခိုက်တာသွေးအန္တရာယ်ဖြစ်လာနိုင်သလိုရေရှည်အနေနဲ့ကြောက်ကပ်ပျက်စီးတာအာယုံကြောထိခိုက်တာတွေအပြင်ရောဂါများပြားကလူသက်တမ်းတိုလာနိုင်တယ်လို့တန်လွင်တိုင်းကပြောပါတယ်။ကုလိုမရတော့ဒီဖြစ်လာတယ်ဖြစ်လာနိုင်မို့ကြည့်တို့မှာရေရှည်အနေနဲ့တော့ဒီကောင်ကဆက်ဆေးမှာပါတဲ့အကျေပြေအထူပါသွားကြောက်ကပ်လို့ဟာမျိုးပျက်စီးတယ်အာယုံကြောလို့ဟာမျိုးပျက်စီးနေတယ်အစာအိမ်နေရာပါပြီးတော့ရေရှည်မှာတခြားဆေးတောက်ခက်လာမျိုးဖြစ်လာနိုင်တယ်တကယ်ပါကယောဂပြုလို့ချင်းအဲဒီကောင်ကသူကုလိုမရနိုင်လို့ကိုကခက်တယ်ပေါ့ကုလိုမရတဲ့ကြောင့်ပြောရနိုင်တယ်ပေါ့လက်တော်တော့ဆက်စီနေအဆင်ပြေသွားလိမ့်မယ်ဒီရှိမှာတော့အလူနိုင်တဲ့စီးကွာတာပိုခက်လာမယ်ယောဂရီကိုကြီးမတ်တည်ပြန်လာမယ်တက်တန်းနဲ့တူလာလိမ့်မယ်လက်ရှိမှာတော့ဆေးရုံဆေးကန်းတွေဟာစစ်ကောင်စီရဲ့အခွန်ဈေးနှုန်းတိုးမြင့်ကောက်ခံလာတာဈေးဈေးနှုန်းအစမတန်မြင့်တက်လာတဲ့အတွက်ဈေးကုသဈေးပုံမှုကောက်ခံလာတာကြောင့်အခြေခံပြည်သူအများစုဟာအရင်လိုဆေးရုံဆေးကန်းတွေကိုလက်လန်းမမီတော့တဲ့အတွက်ဆက်ဆေးအသုံးပြုမှုတိတိတတ်တာမြင့်တက်လာတယ်လို့သူကပြောပါတယ်ဒေသခံတဦးကတော့အခြေခံပြည်သူတွေဟာစီးပွားရေးချက်ချုံကြတာထက်ကျမရဲ့ချက်ချုံကြမှုပုံများလာတာကြောင့်အရင်လိုဆေးကုသမှုမခံယူနိုင်တော့ပဲဆက်ဆေးတွေနဲ့သာကုသနေရတယ်လို့ပြောပါတယ်အခုဆိုရင်ရာဒီဥလူတွေကဖောက်ပြန်လေရာဒီဥလူတွေကဟိုဆိုးရလာတဲ့ခါမှာစီးပွားရေးချက်ချုံကြတာတဲ့ဟိုကျမရဲ့ချက်ချုံကြတာပုံများလာတယ်လေပုံများလာအရှိမဆိုပုံပြီးအတိတ်တစ်ခွရောက်ကြအောင်ပတ်သက်မရှိသေးဘူးကမခုနိုင်တော့ဘူးဟိုဆင်းမှုတို့တော့လည်းပဲသွားမှာပေါ့ဆင်းမှုတို့ဆိုတာလည်းဥကလိုဆေးဆက်မှာဆက်တဲ့ကိုရဆက်မှာဆက်တဲ့ဆက်စီအောင်တဲ့နပါသွားနေရတဲ့လူတွေကတော့အသီးဒုက္ခပူရောက်မှာပေါ့။ဒါအပြင်အခြေခံပြည်သူတွေဟာယောဂအအတွက်ပုံမှန်တောက်နေကြဆေးတွေကိုတော့လက်လန်းမီဖို့တိတိတတ်တာခက်ခဲလာသလိုနာတာရှည်ယောဂခံစားရသူတွေအတွက်ပြန်လည်ကောင်းမွန်လာဖို့ထက်တည်ဆုံးဖို့ကပိုများလာတယ်လို့သူကဆက်ပြောပါတယ်။အခြေခံပြည်သူတွေဟာဆေးဝါးတွေကိုလက်လန်းမီဖို့ခက်ခဲလာတဲ့အတွက်တရားမဝင်ဆက်ဆေးတွေကိုအသုံးပြုမှုများလာတာကြောင့်အခုနောက်ပိုင်းယောဂပြင်းထန်မှုတွေများပြီးမတည်ဆုံးသင့်ပဲတည်ဆုံးမှုတွေရှိလာတယ်လို့သိရပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။